Samsung display အသစ်ဖြစ်တဲ့ Dynamic AMOLED ကို Quad HD Resolution နဲ့ပေါင်းစပ်ပေးထားတာက Display Quality ပိုင်းမှာထိတဲ့အဆင့်ရှိတယ်ဆိုတော့ဘလို့မှငြင်းလို့မရပါဘူး Dynamic AMOLED Display က S10 မှာပါလာတဲ့ First Generation အနေနဲ့ဖြစ်တာတော့ Video ကြည့်လိုက်ရင် Dead Space Area တွေမှာတိတိတတ်တတ် Details တွေမြင်ရတာသဘောကျစရာပါ Again ဆိုတဲ့နေရာမှာလည်းဒီ Deck Area Details တွေမြင်ရတဲ့ဒီ Display ကကျွန်တော်စမ်းသပ်ဖို့တမန် Smartphone Display တွေမှာအကောင်းဆုံးလို့ပြောနိုင်ပါတယ်Infinity War တော့စကားတင်မှာအနောက်ရှက်ဖြစ်ပေမဲ့ကြာလာတဲ့နဲ့အမြတ်တာကိုရိုးသွားမယ်။ Full View Support မလုပ်တဲ့ App တွေမှာဒီ Infinity O နေရာကို Auto Hide ပေးထားတယ်။ဒါပေမဲ့ App တော်တော်များများကလည်း Full View ကို Support လုပ်ပေးထားတယ်။ Dynamic AMOLED က Display စီကထွက်လာတဲ့ Blue Light အကြောင်းတွေကိုကာကွယ်ပေးထားတဲ့အတွက်အမြဲလိုလိုနိုင်မှုတုံးရတဲ့ကျွန်တော်ဒီဖုန်းမှာနိုင်မှုမတုံးမတော်တော်လေးအဆင်ပြေတာကိုတွေ့ရတယ်။ဆိုတော့ဒီ S10 Display နဲ့ပတ်သက်ပြီးအမှတ်ပြေပေးလို့ရပါတယ်။ Performance ပိုင်းကိုအရင်ပြောအောင်ဗျာ။easy notes ကိုအရင်ကအမြဲတမ်းတရားရှိတဲ့ကျွန်တော်ဒီဖုန်းမှာ performance ပိုင်းနဲ့ပတ်သက်ပြီးအဓိကထားဆန်းဖြစ်သွားပါတယ်။ performance ပိုင်းကိုပြောမယ်ဆိုရင်လည်း benchmark တွေကမယုံရပေမဲ့တခြားတိုင်းတားစရာလည်းမရှိတာကြောင့် AnTuTu benchmark နဲ့ပဲကျွန်တော်တို့ပြောကြတာပေါ့။ဒီ S10 Plus ရဲ့ AnTuTu ရမှတ်က 32,624 ထိရပါတယ်။ဒါပေမဲ့ဒီရလက်က Snapdragon 855 SoC သုံးထားတဲ့ဖုန်းတွေထက်နည်းတဲ့ရမှတ်ပါ။ဆိုတော့ဒီရမှတ်ကြောင့်ကျွန်တော်နေ့စဉ်သုံးတဲ့နေရာမှာဘယ်လိုနေမလဲကျွန်တော်တို့ဒီဖုန်းကိုတပတ်ကျော်သုံးတဲ့အချိန်မှာတခါမှလက်သွားတာမျိုးမရှိဘူးဟန်းသွားတာမျိုးမရှိဘူး powerful ဖြစ်တဲ့ဖုန်းတစ်လုံးမှတိတာတယ်ဆက်စားတဲ့ပုံမှာတော့နည်းကောင်းနေနေပါလိမ့်မယ်မြန်မာနိုင်ငံမှာတော့ basic model အဖြစ် RAM 8GB storage 128GB လုံးနဲ့Ceramic Edition အဖြစ် RAM 12GB Storage 1TB version ကိုပါရောင်းချပေးရလို့သိရပါတယ်ဒီတော့ကျွန်တော်တို့ Samsung ရဲ့ UI အသစ်ဖြစ်တဲ့ One UI ကိုတွားကြတာပေါ့ဒီ UI ဆက်ထွက်လာချိန်မှာ setting နဲ့ဝင်လိုက်တာနဲ့ setting ဆိုတဲ့စာတိုင်းရဲ့တက်ွက်လောက်နေရာယူထားတာကိုကျွန်တော်သဘောမကျတာအမှန်ပါပဲဒါပေမဲ့တကယ် usage မှာကြတော့ဒီဟာက one hand use အတွက်တော်တော်လေးအသုံးတည်လို့ပြောလို့ရပါတယ်နောက် full screen scratcher မှာအောက်ဘက်ကနေဆွဲပြီးတော့ back blow ရတဲ့ဟာမျိုးကိုအရင်သဘောမကျပါနဲ့အဆင်ပြေလို့တော့ပြောလို့ရသေးတယ်နောက်တစ်ခုသဘောကျတာက reset app တွေကိုပြန်ခေါ်ဖို့အတွက်အောက်ဘက်က gesture button လေးကို slide ဆွဲပြီးခေါ်လို့ရတာကသဘောကျစရာပါဒါကဘာလည်းမဟုတ်ပေမဲ့တော်တော်လေးအသုံးတည်တဲ့ feature တစ်ခုလို့ပြောလို့ရပါတယ်နောက်တစ်ခုက one UI ရဲ့ best တစ်ခုလို့ပြောလို့ရမယ်ဒီ cap screen တွေမှာစာတန်းတွေအပြည့်မပေါ်ပါဘူး Facebook တို့ website တို့စာတွေဖတ်မယ်ဆိုရင်တချို့စာတန်းတွေကအပြည့်မမြင်ရပဲအဲ cap screen ကစာတန်းတွေပျောက်နေတာကိုသတိထားမိတယ်ဒါကလည်း software update နဲ့ပြင်ပေးသွားလိမ့်မယ်လို့ထင်ပါတယ်ဆိုတော့ performance ပိုင်းမှာ S10 Plus ဟာအမှတ်ပြည့်ရောက်လူနီးပါပေးလို့ရပါတယ်ကင်မရာပိုင်းမှာကြောဘက်မှာ triple camera သုံးပြီးထွက်လာတယ်အဲ 12 megapixel aperture 1.5 camera main sensor အဖြစ်သုံးပေးထားတယ်နောက်ထပ် 16 megapixel camera ကိုတော့ aperture f2.2 နဲ့ 123 degree ultra wide ရိုက်ကူးနိုင်အောင်ထည့်ပေးထားတယ်အဲနောက်ထပ်တစ်လုံးကို telephoto ရိုက်ကူးနိုင်ဖို့အတွက်12 megapixel aperture f2.4 နဲ့ထည့်ပေးထားပါတယ်။ဆိုတော့ဒီကင်မရာသုံးလုံးထဲမှာ main camera နဲ့ telephoto camera နှလုံးကို optical image stabilization ထည့်ပေးထားတဲ့အတွက်တော်တော် handshake တွေမှာတော်တော်လေးအဆင်ပြေလို့ပြောလို့ရပါတယ်။ဒီကင်မရာမှာ9 MP ဆိုပြီးတည်တတ်မှာပါပေမဲ့ sense optimizer ဆိုတာလေးတစ်ခုပါတယ်။ optimizer လေးက low light လို့အနေထားမျိုးတွေမှာရိုက်မယ်ဆိုရင် auto 9 MP ပြောင်းသွားပေးတယ်။နားပေးရိုက်တဲ့ပုံတွေမှာ noise တော်တော်လေးနိုင်တယ်။ sharpness တွေအရင်ဆိုးွားနေအောင်မျိုးမဟုတ်တော်တော်လေးကြီးရတာအဆင်ပြေတယ်။ပုံမှန်ဒီလိုက်လိုမျိုးအခြေအနေမှာတော့ဒီကင်မရာဒီ details တော်တော်လေးကောင်းတယ် color ကတော့နည်းနည်း vibrant ဖြစ်တယ်လို့ခံစားရတယ်အထူးသဖြင့် dynamic range ပိုင်းတွေမှာဒီကင်မရာအရင်သဘောကျဖို့ကောင်းတယ်လို့ထင်မြင်မိပါတယ်အဲ S10 Plus မှာတက်ပေးလိုက် telephoto ကအရင်ကျင်းတဲ့ဆရာကောင်းတဲ့အမျိုးမဟုတ်ပြင်မဲ့တော်တော်လေးအဆင်ပြေရဆိုတဲ့အထည်ထည့်ထားလို့ရတယ် main camera ကိုပဲ portrait ရိုက်ဖို့အတွက်ထည့်ပေးထားတာဆိုတော့ live focus ရဲ့ရိုက်တဲ့ပုံရိပ်တွေမှာ HDR အရင်တက်ရက်နေလို့မခံစားရဘူးဆိုလိုတာက main camera အလို့အများကြီးလုံနေရတယ်လို့ထင်မြင်မိတယ်နောက်ဒါပေမဲ့ရိုက်ပြတဲ့ပုံတွေကိုနောက်က blur level တွေပြင်ချင်လို့ရတာ motion blur ပုံစံတွေပြောင်းလို့ရတာကသဘောကျကြပါကျွန်တော်ကသဘောကျဆုံး feature ပြောပါဆိုရင် ultra wide camera ကြီးကျွန်တော်တို့တခြားပြောစရာမရှိပါဘူးလိုက်တဲ့ပုံက cap မဖြစ်သွားပဲအဲ wide ရတယ်ဆိုတော့ကသဘောကျဖို့တော်တော်လေးကောင်းတယ်လို့ပြောလို့ရပါ video ဘက်ကိုပြောမယ်ဆိုရင်တော့ S10 Plus ကတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်အထူးသဖြင့် stabilization ပိုင်းမှာတော်တော်အားရတယ်ဒါပေမဲ့ auto focus ပိုင်းမှာတော့အနည်းငယ်နှေးတယ်လို့ခံစားရတယ်okay vlog တမတရားအတွက်ဆိုရင်တော့ဒီကင်မရာ recommend ပြရလို့လည်းပြောလို့ရပါတယ်အဲဘာလို့လဲဆိုတော့ HDR နဲ့ 4K နဲ့ရလို့ရတယ်အဲ့တစ်ချက်အပြင်
ultrawide နဲ့ yay ကူးနိုင်တာကျွန်တော်အားသာကျလို့ပြောလို့ရတယ်ဒါပေမဲ့ ultrawide နဲ့ yay မယ်ဆိုရင်တော့4K ရိုက်လို့ရမှာမဟုတ်ပဲ White 90 degree ရိုက်ကူးနိုင်အောင်ထည့်ပေးတာဖြစ်ပြီးတော့နောက်တစ်ခုအိမ်မကပစ္စံစန်စာဝင်တော့ depth စန်စာအနေနဲ့ထည့်ပေးတာဖြစ်တယ်။ White အတွက်ထည့်ပေးတာမဟုတ်ပဲ depth စန်စာအနေနဲ့ထည့်ပေးတာဖြစ်တော့ပို့ထွက်ပိုက်အစီအပြေတယ်။အချက်နဲ့ပတ်သက်ပြီးပြောချင်တာအချက်နှစ်ချက်ရှိတယ်။ပထမတစ်ချက်မှာဟိုးလေးတစ်ကြော်ကြော်ဖြစ်သွားတယ်။Fixed and Lock Security ပိုင်းနဲ့ ဒါဟာပုံမကင်မရာကိုပဲတုံးထားလို့ဆိုတဲ့စင်ကြီးတွေထက်ပုံမကင်မရာကိုပဲတုံးထားပြီးမပွင့်တဲ့ဖုန်းနဲ့အများကြီးရှိသေးတယ်ဆိုတာကိုသတိထားမိဖို့လိုပါလိမ့်မယ်။ဒီကြတာကတော့ဒီ အခုဒီလိုပိုက်မှာတော့ဒီ S10 Plus မှာ stereo speaker အခုဒီ S10 Plus မှာလည်းဘက်တရီအလုံးတရာ MAH ကကျွန်တော့်အတွက်1D use ဆိုတာထပ်တော့မပိုခဲ့ပါဘူး။ဒါက on screen time 9နိုင်နဲ့10နိုင်အထက်မှာရှိရလို့ပြောလို့ရပါတယ်။ဆိုတော့ပုံမှန်ဖုန်း၃နဲ့တူတဲ့အတွက်ဆိုရင်ဒီ S10 Plus က 12K ကနေ 2000 ဝန်းကျင်လောက်ထိ၃လုံးရလိမ့်မယ်။အားသွင်းတာကတော့ဒီဖုန်းမှာ off the box 15W charger ထည့်ပေးထားပါတယ်။ဒီ charger နဲ့သွင်းတာတော့ကျွန်တော်တို့တစ်နိုင်၄၀ဂါမိနစ်ကနေ၂နိုင်ဝန်း